အော်တိုဘလာဒီယနေ့ကစပြီးတော့ဂျပန်ကိုရီးယားနိုင်ငံတွေကိုဗီဇာဖြေလျှော့ပေးပြီးတော့တရုတ်နိုင်ငံကိုစာရောက်ဗီဇာနဲ့မြန်မာနိုင်ငံကိုလာရောက်လည်ပတ်ခွင့်ပြုလိုက်ပြီးဖြစ်ပါတယ်ခင်းင်းဖြူဆိုသတင်းပေးပို့ထားပါတယ်ရှင် အော်တိုဘလာဒီယနေ့မှာရန်ကုန်မြို့ရန်ကုန်ပြည်ဆိုင်ရာလေးစားရောက်ဝင်ပေါက်ခုနှစ်မှာဂျပန်ကိုရီးယားနဲ့တရုတ်နိုင်ငံတွေကကမ္ဘာလှည့်ခီးတယ်တွေကိုပြည်ဝင်ခွင့်ဗီဇာဖြေလျှော့မှုစတင်ပြီးတဲ့အခမ်းအနားကျင်းပခဲ့ပါတယ်အခုဖြေလျှော့မှုကတနည်းစံသက်ကာလနဲ့ဆောင်ရွက်သွားမှာဖြစ်ပြီးမြန်မာနိုင်ငံကိုနိုင်ငံခြားသားဧည့်သည်ဝင်ရောက်မှုကဏ္ဍမှာအနောက်နိုင်ငံကဧည့်သည်ဝ
ရော့သွားအများကြီးပဲကျသွားတယ်ခါမှာတကယ်တော့တူရီဇင်ကိုတော့အကျမခံနော်တူရီဇင်မှတိုင်းပြည်ကြီးတွေလို့ပြောကျေးဇူးရလုံလောက်ပြည့်တယ်ကျွန်တော်အဲဒီလိုကတူရီဇင်ကိုတော့အကျမခံအဲ့ဘက်ကနောက်ဘက်ဟိုတန်းလေးပြည့်တဲ့ကောင်အရှိဘက်ကနေလို့ market ဦးစားပေးလို့လုပ်တယ်နော်အဲ့တော့ကျွန်တော်တို့ကအဓိကတရုတ်တို့ကိုရီးယားကိုဂျပန်လို့နော်အာဆီယံကမ်းပတ်ရှိတယ်ဒါရီဘက်ကိုလည်းအဲဒီကကိုမျိုးရှင်ပေါင်းလို့ရှိတယ်ခီးတော့ကနာဟာရခိုင်ကိစ္စကြောင့်အဲ့ဝင်ကြဆင်းနေချိန်မှာအခုလိုပြေလျှော့မှုတွေလုပ်ပြီးတာကိုကြိုဆိုပါရယ်အခုနိုင်ငံတွေအပြင်ဈေးကွက်ကြီးမြင့်တဲ့အနောက်နိုင်ငံတွေကိုလည်းအခုလိုဖြေလျှော့ပြီးမြန်မာနိုင်ငံခီးတော့ဈေးကွက်ကအထင်တို့အတွင်းဖွံ့ဖြိုးလာနေတယ်လို့မြန်မာနိုင်ငံခီးတော့လုပ်ငန်းရှင်များအတင်းချုပ်ကတုံ့တက်လိုက်ပါရယ်အခုဒီသုံးနိုင်ငံပြင်ဥရောပဖြစ်စင်ချင်တာခုနလိုပေါ့နော်အနောက်နိုင်ငံယူရိုပနဲ့ဟိုပါကျန်တဲ့အမေရိကန်နဲ့ယူရိုပအဲ့ဒီနိုင်ငံတွေကလည်းအဲ့ဒီကအော်တော့ဒီနေ့ဘာမှမရတာဒီနေ့တွေလည်းဘူးအကူကသူတို့လည်းဘူးကပြည့်စုံနေတယ်ပြည့်စုံနေဆိုတာသူတို့နိုင်ငံတွေတယောက်နဲ့တော့အမြင်မတူဘူးလူတွေသူတို့လာရင်လည်းလူတွေလာတာပဲအနည်းတော့နေပါတော့အဲ့လိုဆိုတော့ဗီဇာကဟိုပါပေါ့အခုဗီဇာတွေကအခုရှောက်လို့ရှင်တော့သူတို့ online အနေနဲ့တော့ရှောက်လို့ရတယ်အဲ့နဲ့အခုတော့ပြည်တော့သူတို့အနေနဲ့သူတို့ရွယ်လွယ်ကူတယ်အရင်အဆင်ပြေတယ်ပေါ့နော်အခုသုံးနိုင်ငံကခီးတဲ့တွေကိုကမ္ဘာလဲဗီဇာတစ်မျိုးရဲနဲ့အလဲဘက်တွေတာဝင်ရောက်ခွင့်ပြုသွားမှာဖြစ်ပြီးဗီဇာကိန်းလွန်ခွင့်နဲ့ရပ်ပေါင်း30နေထိုင်ခွင့်ပြုသွားမှာဖြစ်ပါတယ်။တရုတ်နိုင်ငံသားကမ္ဘာလဲခီးတဲ့တွေကိုတော့ရန်ကုန်မန္တလေးနေပြီးတော့အပြည့်အစုံလေးစိတ်တွေကိုဆက်ရောက်ချိန်မှာဆက်ရောက်ဗီဇာစနစ်နဲ့ဝင်ရောက်ခွင့်ပြုမှာဖြစ်ပြီးအမေရိကန်ဒေါ်လာ50ကောက်ခံသွားမှာဖြစ်ပါတယ်။အခုသုံးနိုင်ငံကခီးတဲ့တွေကိုရန်ကုန်မန္တလေးနဲ့နေပြီးတော့အပြည့်အစုံလေးစိတ်ဝင်ပေါက်တွေနဲ့မြန်မာထိုင်းနယ်စပ်တာချီလိတ်မြဝတီတီခီကော့တောင်းနဲ့မြန်မာအိန္ဒိယနယ်စပ်တမူးနဲ့recorder ဝင်ပေါက်ထွက်ပေါက်တွေကနေခွင့်ပြုပေးတော့မယ်လို့သိရပါတယ်ကျွန်မခင်းနေပြဆိုပါ